န္တလေးမြို့မှာကြောက်အယောင်းဝယ်လောက်ကိုင်သူမြို့သားတူကိုတနင်္လာနေ့ပြတ်တက်ပြီးပါလာတဲ့ကြောက်တွေကိုယူဆောင်သွားမှုဇန်နဝါရီလ2ရက်နနက်9နာရီခန့်ကဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။အသက်50အရွယ်ကြောက်စင်ယောင်းဝယ်သူတူဖြစ်တဲ့ကိုဝင်းအောင်ဟာကြောက်အယောင်းဝယ်လောက်ကိုင်ဖို့50တလန်းကြောက်မြက်ဈေးကိုစိုက်ကဲနဲ့ထွက်လာစဉ်ချင်းတာဆန်မြို့နယ်ပြည်ကြီးပျော်ဝဲအနောက်ရက်ကွက်34လမ်း89လမ်းနဲ့လမ်း90ကြားအယောင်းအမျိုးသားနှစ်ဦးမောင်းနေလာတဲ့စိုက်ကဲတစ်စီးပေါ်မှနေပြီးတနင်္လာနေ့ပြတ်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အစောပိုင်းတနင်္လာနေ့ပြခတ်ခံရမှုကြောင့်ကိုဝင်းအောင်ဟာစက်ကဲပေါ်မှပြုတ်ကျပြီးဥကောက်နောက်စစ်ကြီးဖောက်ဝင်တရားနဲ့အခင်းဖြစ်နေရမှာပဲတည်ဆုံသွားခဲ့တယ်လို့သိရပါတယ်။အဲဒီနောက်တနင်္လာနေ့ပြခတ်ခဲ့သူတွေကအကြောက်ရောင်းဝယ်ပြုလုပ်ဖို့ပါလာတဲ့လွယ်အိတ်ကိုယူဆောင်သွားခဲ့တယ်လို့စုံစမ်းသိရပါတယ်။